เจตสุรสินเอกมหาปันฑิตามโมกุเสียรอพระญาติมราบุราမျိုးมงคลยิตาตมายองจีบ่တွင်6ရက်12 60ခုနှစ်၌ဟောကြားဆုံးမတော်မူသောတရားတရားဖြင့်ဩဃမလွန်မြောက်နိုင်ဖို့တရားတော်။ ဘယ်လိုများရွတ်ဆောင်ပါလိမ့်မလဲငါတို့နေရင်တရားနားလို့တဲ့သရာတွေပေါ်နေတယ်ဒီသရာတွေဒီကားလို့ဆိုလို့ရှိရင်ဖြင့်သရာတရားဆိုတဲ့ဝန်းထဲမှာပေါ်တဲ့ပရမတ်တည်ငါတို့ကဘယ်လိုရွတ်ဆောင်ပါလိမ့်မလဲလို့ခေတ်ကျော်ကမေးစရာကြောင်းရှိမှန်ပါဗျာဘုရားခင်ဘုရားမြတ်ကြီးကသရာယတရတိဩဃံအလောကဘီလူဟော ဒီသရာတရားကဘာကိုရွတ်ဆောင်ပါလိမ့်မလဲလို့မေးတဲ့ခါကျတော့ဒိဋ္ဌောကဆိုတဲ့တရားကဒိဋ္ဌိဩဃပါပဲတဲ့ဒိဋ္ဌိဒီဟူသောဝေဩဃကိုလွန်မြောက်နိုင်တကွာဆိုတော့ဒီသရာတရားတစ်လုံးနဲ့ပဲတရားဓမ္မတို့အပယ်လေးပါးတကားကိုပိတ်ပါတယ်မှန်ပါဗျာဘာကြောင့်ပိတ်ပါလိမ့်မလို့ဆိုတော့ဒိဋ္ဌိကြောင့်အပယ်သွားရတာကိုဒိဋ္ဌောကကို သရာတရားဆိုတာကယုံကြည်တာမှန်ပါဗျာအဲ့ဒီယုံကြည်မှုတရားတစ်လုံးကြောင့်ဒိဋ္ဌောကဆိုတဲ့ဩဃသံသရာကြီးကိုဝါပယ်လေးပါးရောက်စေတတ်တဲ့ဒိဋ္ဌိတရားကြီးကိုလွန်မြောက်ကျော်လွှားနိုင်တယ်ဆိုတာမှတ်ထားရမယ်မှန်ပါဗျာဩော်ဒါဖြင့်ဒုတိယနာတဲ့သရာတရားဒုတိယအထုတ်တဲ့သရာတရားဒုတိယနှလုံးသွင်းတဲ့သရာတရားတွေဘာမှကျေးဇူး ဥပက္ခာရမရှိဘူးလို့ဒီလိုမယူဘဲနဲ့အော်ပဲလေးပါးတကားပိတ်တယ်သောတ္တပတ္တိမက်ကိုဖြစ်စေနိုင်တယ်ဆိုတာယုံကြည်ရမယ်မှန်ပါဗျာဓမ္မတို့သောတ္တပတ္တိမက်ကိုဖြစ်စေနိုင်တယ်ဆိုတာသေသေးချာချာယုံကြည်ကြပါနော်မှန်ပါဗျာခိုင်းကြပြန်ဒီတရားကဘုရားသရာလေးတစ်လုံးတည်းကရှင်းပြခန္ဓာလာကြည်လားလို့ဓမ္မတွေအထင်ရောက်မှာသို့တော့ကြောင့် ဒေချာရှင်းပြပြတော့မှာသရာယတရတိဩဃံဆိုတဲ့သရာယသရာတရားဖြင့်ဩဃံဒိဋ္ဌောကကိုတရတိလွန်မြောက်နိုင်ဟွာဒိဋ္ဌောကနယ်ထဲမှာလွန်မြောက်နိုင်ဤဆိုသဖြင့်တဲ့ဓမ္မတွေဘုန်းကြီးများကအထုတ်ခိုင်းဟဲ့မင်းတို့စိတ်ကလေးတွေဖြစ်ဖြစ်ရှုကြဖြစ်ဖြစ်ရှုကြဟဲ့လို့ဆိုတော့ဩော်တဲ့ဆရာသမားကလည်း ရှုခိုင်းတယ်ဘုရားသခင်ကိုရမကြီးကလည်းစိတ်ဓာတ်ဥပသနာရဲ့လို့စိတ်ကိုရှုရမယ်လို့ပြောထားတယ်တို့တော့ဖြင့်ယုံယုံကြည်ကြည်လုံးပါပဲဆိုတော့အလုံးမလုံးဖြစ်ကြဘူးလုံးပါပါဘုရားဟောစိတ်တရားလေးတွေဖြစ်ဖြစ်ကိုယ်တရားဓမ္မတွေကယုံယုံကြည်ကြည်နဲ့အထုတ်ဖြစ်ကြတယ်မှန်ပါဘုရားဝေဒနာတရားလေးတွေရှုတဲ့ပုဂ္ဂိုလ်ကလည်းဝေဒနာဖြစ်ဖြစ်ကိုယုံယုံကြည်ကြည်နဲ့ကြိုးစားပြီ
Dharamaru, Vedayajam Adhubya Balayam Nam Sura, Shayadama Hojya Jajjana Gaon, Haya Hojya Jajjana Gaon, Yungji Jinjong Adhubya Balayam. Yungji Rabha Balayam Lelum Bayam Nam Sura, Radiyave. Radiyave Sura Vijayama Ba, Yungji Rabha Balayam. เอริสราเดียดีอยู่ตัวเตียจองเค้าเนี่ยเลยเว้ยสิ้นซะจิบ่าတော့ชุบบ่มาล่ะได้ขาจ้ะတော့ดิสึกเล่นี่ผิดบုံเล่นี่เป็ดบုံเล่นี่ဖြတ်กันแล้วบ่ล่ะบုံဖြတ်กันแล้วเป็ดตัวบုံဖြတ်กันแล้วเป็ดตัวบုံဖြတ်กันแล้วเป็ดตัวบုံกูธรรมะเนี่ยไม่มีอ่ะกูมีครับอ๋อพระญาติเนี่ยเล่นเว้ยเสียบุญนี่ก็เนี่ยเล่นเว้ยสุดเลยไอ้อัธุจะเลยด้วย Phụ nữ cái đó mà để mà miên à bà?
ယုံကြည်ပြီးအထုတ်လို့ဩအနိစ္စလေးတွေမြင်ပြီဖြစ်အနိစ္စလေးတွေမြင်ပြကိုယ်စိတ်ကလေးတွေကိုယ်တဏ္ဍာန်ပေါ်လိုက်ပြက်လိုက်ကိုယ်စိတ်ကလေးတွေကိုယ်တဏ္ဍာန်ပေါ်လိုက်ပြက်လိုက်ပေါ်လိုက်ပြက်လိုက်နဲ့စာကျင်တဲ့စိတ်ကလေးလည်းပေါ်လာပြီးတော့ကြမရှိပြန်ဘူးအိကျင်တဲ့စိတ်ကလေးပေါ်လာပြီးမရှိပြန်ဘူးပြန်နေတဲ့စိတ်ကလေးပေါ်လာပြန်လဲမရှိပြန်ဘူးဆိုတာနောက်ကသိပြီး
ไม่ใช่ดาไม่ใช่ตีดาแม่กะผิดไปเลยไม่ใช่ดาก็ตีดาก็ตีดาก็อ๋อแล้วเนี่ยนิสสันเนี่ยแม่กะเนี่ยต้วยผิดดาบรรลุจังทีลุต้วยผิดตัวไปเลยมั้ยเลยสรุปจะสการะมะนี่สร้างจะละโพธรรมดาครับรู้จังต้วยผิดตัวครับดาเนี่ยยุ่งๆจริงๆเนี่ยโจษะไล่ดาเนี่ยต้วยผิดตัวเลยสรุปบ่ล่ะครับครับเนี่ยถ้าတော့ ဖြစ်ပြပါလားပုဂ္ဂိုလ်သတ္တဝါမဟုတ်ပါလားဖြစ်ပြဖြစ်တဲ့အနိစ္စတွေကြီးပါလားလို့သိမတော်ဘူးသိပါပါသိသွားတာဒိဋ္ဌိရှိသေးရဲ့မရှိပါဘူးငါစိတ်ဟုတ်သေးရဲ့မဟုတ်ပါဘူးငါပြည့်စည်ရောမဟုတ်ပါဘူးအဲ့ဒီမှာငါပြုတ်သွားပြီဒိဋ္ဌိမကိန်းနိုင်တော့ဘူးစိတ်ထဲမှာအရင်တော့ကငါစိတ်မစွမ်းနဲ့ငါစိတ်ကအမှန်ကောင်းတယ်အစရှိရင်စိတ်ကိုငါထင်ပေးကြတာနေတဲ့ဒိဋ္ဌိဆိုတ
chen da ba nga sa chen da ba nga san de ya chi da ba nga pyan mwen ni de nga pu lo lo ni de sait ko nga yin ma swae ja ku da ya bon ni ya ho bya ga ho da yong chi pi de ka la da dharma ya ko sait ko chi da ma kwa mye ma mye chi da ma so lo da dharma ro mye mye lo nga dwe da la anit sa dwe ငါမတည်ဘူးအနိစ္စသာတွေ့တော့တယ်ဆိုတာသင်ချတော့သင်ချပါဘုရားဒါဖြင့်ငါပြုတ်သွားဘူးလားပြုတ်ပါဘုရားဒါဖြင့်ငါရင်းငါဆိုတာဒိဋ္ဌာတော်လို့မှတ်လိုက်စမ်းပါငါဆိုတာဘာပါလဲသိတာဘုရားဒိဋ္ဌိအာသဝဘောဗျာအဲ့ဒီဒိဋ္ဌိအာသဝဆိုတဲ့တရားကြီးဒီဓမ္မတို့ရုံရုံကြီးကြီးနဲ့အားထုတ်လိုက်တဲ့ခါကျတော့ အနိစ္စတွေကသာပြပြီးဒီကရာနေတော့ငါမရှိပါလားငါသိစွာလဲအပြောတာပြောကြတာဟောလားစဉ်းစစ်တော့ဖြင့်ဖြစ်ပြီးပြည့်တဲ့အနိစ္စတွေပဲတွေ့နေပါကလားဒီကဲ့သို့ဒကာဓမ္မတွေကအနိစ္စတွေကြီးရုံရုံကြီးနဲ့ကြည့်လိုက်တော့ဒကာသစ်တို့ဒကာကျွဲတို့ဘာတွေတွေ့နေအနိစ္စတွေပဲတွေ့နေကြတယ်ဆိုတော့ဘူးအနိစ္စတွေတွေကအနိစ္စတွေရှိသေးရဲ့ရှိပါဘူးဗျာ အဲဘုရားဟောတော်မူတဲ့တရားဆရာသမားဟောတော်မူတဲ့တရားယုံယုံကြည်ကြီးနဲ့အားထုတ်လိုက်တဲ့ဒိဋ္ဌိကွာပြေးတာပဲမှန်ပါဗျာဒါဖြင့်ယုံကြည်လို့အားထုတ်ရင်ဒိဋ္ဌိဒိဋ္ဌာသဝပြုတ်တယ်လို့မှတ်ကြပါမှန်ပါဗျာယုံကြည်လို့အားထုတ်ရင်ဒိဋ္ဌာသဝပြုတ်တယ်ဆိုတာသိကြကြပါမှန်ပါဗျာဟောဒါဖြင့်တရားဓမ္မတွေတရားတရားကောင်းကောင်းနဲ့ဒီချိန်မှဖြစ်စေအိမ်မှဖြစ်စေ ကိုယ်စိတ်ကလေးကိုယ်စိတ်ကလေးရဲ့ထင်းနေတဲ့မူလဘောလာတဲ့စိတ်ကလေးတွေစိတ်ကလေးတွေကိုကြည့်ကြည့်ပေးစမ်းမှန်ပါဗျာကြည့်ကြည့်ပေးတဲ့အခါကျတော့ဘောလာလည်းပြောက်သွားလိုက်ဘောလာလည်းပြောက်သွားလိုက်ဘောလာလည်းပြောက်သွားလိုက်ဒါလေးကြီးမတွေ့ဘူးလားအဲ့ဒါတွေတွေ့တဲ့အခါကျလို့ရှင်ဖြင့်ဩငါစိတ်လည်းမဟုတ်ပါလားအနိစ္စတွေပါလားမှန်ပါဗျာဘောလာပြောက်လဲအနိစ္စတွေပါလားဆိုတာရှင်းလင်းပြီးမ
ไม่สามารถปิดดีเนี่ยเป็นเนี่ยไม่สานมัยสุดะไข่เนี่ยเป็นเทนดาฤาติก็ติดสิเด้อไม่ใช่ครับไข่เนี่ยเป็นเทนดาก็เดบิก็เทนดาผู้ล่ะเออดิเดบิสิเด้อไม่ใช่ครับอ๋อแล้วเนี่ยธรรมะฤาติก็ตัวอ่ะเพิ่นน่ะจังธรรมะฤาติวันเนี่ยก็นี่ปิดปิดตั้วบาเลยมะแลไม่รู้ไม่รู้ล่ะรู้ครับเนี่ยไม่รู้จังบาเลย ยงจีได้ตราเตียนเนี่ยอัธุไล่ตาเนี่ยเบญอาตวะเส้นตั้วไปแล้วครับครับแล้วเนี่ยไดษะตวะเส้นตั้วแล้วโหไดษิจ่องตาเนี่ยอุบาวุโลอเปยยกอ่ะครับครับแกเจอรู้จ่องเปยยกอ่ะไดษิจ่องตั้วไดษิจ่องอเปยยกอ่ะล่ะโหติณีတော့ยะคุเพียงยงยงจีจีเนี่ยจูซะไล่တော့อนิจจะล่ะတွေ့တယ်นิจจะไดษิไม่ရှိတော့ဘူးนิจจะไดษิไม่เทินနေတာတွေအကုန်ပြောက်သွားဘူးครับครับအဲ့ဒါတွေပြောက်သွားတာ6ကြီးတော့မှာဩသရာယတတိဩကံတို့အာလောကကိုဘုရားကဟ
ရှင်းမသွားဘူးရှင်းပါဗျာအဲ့ဒါအလောကဘီလူကိုသောတာပန်တည်တာသရာယတရတိဩကံဆိုတာသူ့ဟောတာပဲလို့မှတ်ကြပါဗျာရှင်းညာရှင်းပါဗျာဒါရင်ဘုန်းကြီးတရားဓမ္မတွေဆရာဘုန်းကြီးကဓမ္မတွေသဏ္ဍာန်ပဲစိတ်ဘောစိတ်ကယ်လို့မဟုတ်ပါဘူးเนาะအခေါ်တာစိတ်ပါခင်ဗျားတို့ဉာဏ်နဲ့ကြည့်တဲ့အခါကျတော့အနိစ္စပါမှန်ပါဗျာအခေါ်တော့ပါမှန်ပါဗျာ ญาณได้ไหมครับญาณได้ไอ้ตัวผิดไปเนี่ยไม่ใช่เลยดิไม่รู้อ่ะครับเออถ้าพระอาหารได้ยุ่งจริงเสียมากับพระอาหารได้ตะสินฮอดาแล้วยุ่งจริงแหละยุ่งจริงยุ่งจริงเนี่ยคิดไล่แต่คาจ้ะတော့บาฤทธิ์ด้วยอย่าบาลิงครับไม่ใช่ครับอนิจจ์ด้วยเลยโซเรอ่ะตะกะตึกกะสินษาตะกะเจอกะสินษาอุละภูกะสินษาเนาะ အရင်တော့ငါးခင်းနေတဲ့ဒိဋ္ဌိရှိသေးတယ်မရှိပါဘူးအရင်တော့စိတ်ကိုငါးစိတ်လို့ခြင်းတယ်မှန်ပါဘူးအခုဒါတွေရှိသေးရဲ့မရှိပါဘူးဒါဖြင့်ဘယ်ဩကစင်သွားတယ်ဆိုတာပေါ်လာရောပေါ်ပါဘူးဘယ်ဩကပါလိမ့်မရှိပါဘူးဒိဋ္ဌိဩကစင်သွားပြီမှန်ပါဘူးဒဂရမတို့ဘုရင်စင်သွားပါမရှိပါဘူးဒိဋ္ဌိဩကစင်သွားတော့ဒိဋ္ဌိဩကဆိုတာဒိဋ္ဌိဒိဋ္ဌာနုတ္တိယတို့ဒိဋ္ဌိဩကဆ
ตุเตยาสิโลดาเดวิเตยาสิโลดาอเปยวะอเปยวเตเรเตยาโลเซนอองทุ่งเนนดาဖြင့်ตราเตยาเวอเปยวเตเรเตยาโกเซนอองเปียงอองทุ่งเนนနိုင်ดากะปริวาเรครับตราเตยาเวสระบอลาจะครับอ๋อดาဖြင့်อเปยเลบะตะกะไปฉันเลยရှင်ဖြင့်พะยาวะรามุรายุงจีจีเสยธรรมวะรามุรายุงจีจีเน ကိုယ်စိတ်ကလေးတွေကိုရှုပြီးနေကြလို့ရှိရင်ဖြင့်ဥလာဘူးဒိဋ္ဌိရှိသေးရဲ့မရှိပါဘူးဗျာယုံကြည်မှုကြောင့်ပဲယုံကြည်မှုနဲ့အားထုတ်လိုက်တာဒိဋ္ဌိရှင်ပြေမရှိပါဘူးဗျာယုံကြည်မှုနဲ့အားထုတ်လိုက်တာဒိဋ္ဌိရှင်ပြေတယ်ဆိုတော့ဒိဋ္ဌောကလို့ဆိုတော့ဩဃတိတရားသစ်တို့ငရကကျွေးဥလာဘူးတို့ပန္နာနဲ့ရှိသေးမရှိပါဘူးဗျာအဲ့တော့ဟိုးတဲ့ ตราเรียตะลุงเนี่ยก้าวไล่อยู่ชื่อเห็นเว้ยพระอรหันต์มุรายุงจีจีเสียธรรมอรหันต์มุรายุงจีจีก็ตราเรียเนี่ยครับเอ้อนี่ตราตะลุงก้าวไล่ตาเนี่ยเว้ยบุญญะสกาธรรมรู้อเปเลบะจะเสียแล้วได้โชกะสินเจตัวเลยครับตายพอดีโยมมาดิบาลีได้น่ะแล้วตราจาแล้วโหติโชกะตะลุงโหဖြင့်ตราตะลุงเนี่ยเว้ยနိုင်ญามาเว้ยสรุปว่าอ๋อเลยยิ้มดี ยิ้มไม่ได้ยิ้มไม่ได้ดาวเนี่ยสการะมาดูဖြစ်ๆเมียนลุบแต่ปุคคุณเนี่ยยุ่งจีลุลุบผิดลุยุ่งจีลุด้วยดาเว้ยส่วนล้วยล่ะล้วยครับ
ငါတဲ့နေတဲ့ဒိဋ္ဌိငါစိတ်လို့ခြင်းနေတာလေငါစိတ်မဟုတ်ဘူးအနိစ္စဖြစ်သွားတာကမသေးကြလားသေးကြသွားခြင်းနဲ့ဒိဋ္ဌောကခြင်းနဲ့ဒိဋ္ဌာနုတ္တိယခြင်းနဲ့လည်းနာမည်သာကြောင်းတာတကယ်သိဒိဋ္ဌိတစ်လုံးတည်းရှင်းမလားရှင်းပါဘူးဇီယရေစင်ပြီးတကာကသွားတာတကယ်ဓမ္မတွေပဲစဉ်းစားပါတော့တဲ့သတ္တဝါတွေပဲရောက်လာ ဘုရားကြောင့်ပဲရောက်လာဆိုတာသိကြပါဘူးသိကြပါဘူးအဲ့ဒါရှင်ဖယောင်းတော်မူတာမယုံကြည်ဆရာသမားတော်မူတာတွေကိုယုံကြည်ပင်ယုံကြည်냐ဆိုတော့ယုံကြည်သလောက်အာမထုတ်မှန်ပါဘူးသူကဲတော့အာမထုတ်တဲ့ပုဂ္ဂိုလ်ကြတဲ့တကယ်ကျေဘယ်နည်းနဲ့မှအပဲလေးပါးတကမပိတ်ဘူးဒိဋ္ဌောကဆိုတဲ့တရားက အနိစ္စမမြင်တော့လေတကယ်သိကျွတ်လို့မသွားဘူးဗျာမှန်ပါပါခိုင်းတာဖြင့်အားလုံးတော့တရားဓမ္မတွေအပဲလေးပါးတကားတကယ်တမ်းလို့တကယ်တမ်းကျွတ်ချင်းကြလို့ငါသိရင်ပဲသွားရမှာမသိဘူးပဲလေးပါးရောက်ချင်းလို့ရောက်ဘူးဝိနိပါရိကဘေးဆိုတာများသိနေမှာလားလို့ဒီလိုတွေးလုံးနေနဲ့မနေရအောင်မြင်တော့တယ်ငါပဲသွားမှာပဲလို့အိမ်မှာသားတွေသမီးတွေပေါ်ကြီးလုံးထုတ်ကြရရတဲ့အချို့တရားဓမ္မတွေတော့ဘူးကြီးပဲ ပဲခင်ဗျားတို့ကသိလွယ်တာပဲမှန်ပါဘူးနင်တို့တို့ကြောင့်ပဲဘယ်တော့မှမရဘူးကိုယ်တန်တန်ဒိဋ္ဌိမပဲနိုင်လို့အပဲရောက်လာမှန်ပါဘူးရိပ်မိလားရိပ်မိပါဘူးတကယ်ကြောတဲ့လူတွေကငါ၅ယောက်တည်းဆိုရင်ရှင်းကြီးတော်ဘူးနင်တို့ကြောင့်ငါပဲသွားကြောင်းတွေကူညီနေရသလိုလိုဘာလိုလိုလူကြီးဟောင်ပန်နေတဲ့အတော့သုံးတယ်မှန်ပါဘူးသင်စေ သူတို့တန်တန်ရှိတဲ့ဒိဋ္ဌိကကိုယ့်ကိုယ်ပဲမချနိုင်ပါဘူး။ကိုယ်တန်တန်ရှိတဲ့ဒိဋ္ဌိကမှကိုယ်ပဲ။အဲဒါခင်ဗျားတို့ကသုံးလုံးတွေလွယ်ပြီးကာလကလေးတွေပေါ်မှန်လားငောက်လားချောက်လားချင်းလားတွေမလုပ်ပါနဲ့။မလုပ်ပါနဲ့။ကိုယ့်အရေးကိုယ်ဒီကထားပြီးကာလငါငါနေတော့မဆော့နိုင်နိုင်နဲ့ပဲငါဒိဋ္ဌိနဲ့ငါပဲသွားကြည့်ရဲ့ရှင်မှန်တယ်။ ရင်းမိလားရင်းမိပါဘူးနင်တို့ကြောင့်ငါပဲသွားကြည့်ရဲ့ရှင်မမှန်မှုတွေဥစ္စာမှန်ပါဗျာတပည့်ကြပါဗျာနင်တို့ငါမဆော့နိုင်တဲ့ဒိဋ္ဌိကြောင့်ငါပဲသွားရကြည့်ရဲ့ဆိုရင်တော့မှန်ပါဗျာအဲ့ဒါတကယ်ကျိုးတွေကလူကြီးလို့ပြီးအပါထုတ်ပြီးကိုယ်ပဲသွားတာလည်းလွတ်တာမဟုတ်ဘဲနဲ့သူတို့ပေါ်ပြစ်တွေဖို့တယ်ဆိုတာတကယ်ကျိုးလွယ်တယ်နော်မှန်ပါဗျာမလွယ်ဘူးလားလွယ်ပါဗျာ သူများကြောင့်ပဲသွားရတာလားကိုယ်ဒိဋ္ဌိကြောင့်လားကိုယ်ဒိဋ္ဌိကြောင့်ပါဗျာအဲ့ဒါကကျွန်တော်လည်းသုံးစားရင်မသုံးပါနဲ့မှန်ပါပါဗျာသုံးဖို့လိုသေးလားလိုပါဘူးသူများဒိဋ္ဌိကကိုယ်ပဲချနိုင်ကြလားကိုယ်တဏ္ဍာရှိတဲ့ဒိဋ္ဌိကမှာကိုယ်ကိုပဲချနိုင်ကြလားကိုယ်တဏ္ဍာရှိတဲ့ဒိဋ္ဌိကဒါကနင်တို့ကြောင့်ငါပဲသွားလိမ့်မယ်လို့မျိုးပြောများနေလိုက်သေးတယ်ဆိုတော့တကယ်သို့အပါထုတ
Xin nhờ. Xin mời. Đại viên là gà ra mà rủ cú ra ra đi ám gom lúc cú về nhau à. Mẹ lưu xuống kia thì xa. Lá rạc mì rì xô lông lô tu lô chọn về dòi à chì yè. Sì vay chè chè lông lô tì sì vay chọn về dòi à chì yè. Mà hốc bảo. Mà hốc bảo lì gà chùi à chà rì à lùa tông xa rì bà. Xin xí đó. Cô ta nàng xí rì bè hò rà mù rà mê yông chì xà thông à hò rà mê yông chì lù ámà thâu. Ámà thâu lù. Nếu xa đi thì cả gắn nhỉ. Gắn nhỉ đó. Cô mà yông chì mù dọng cô đi thì mà qua. Cô đi thì mà qua lù. Cô về qua rà. Xem là. Cô mà yông chì mù dọng qua lù. Cô đi thì mà qua hữu bộ nhá. Cô đi thì mà qua lù. Cô về phía. Về qua lù. Ê rồi. Tụi mẹ dọng qua đi. Đi cái gì đi cái gì biếng xem nó biếng mà xem vô là ní để bê ra vào đi nên nó làm gì đi học giáo ngang nó biếng bê ra rồi mà bung ở đây lúc đi đang ăn em ngang bê ra rồi mà bung ở lúc xem nó nhà cái đấy cái sao vừa xong nhà rồi nên ngang đó chứ bê ra mà bung nó giáo này vào đi luôn xử lý xong rồi đấy rồi đấy bây giờ ra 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 đi ô gang qua alo ga bị lùi bia Raya, Pia Diago, Pia Horong Rediago, Yung Yung Ji Juza the Pin. Ogan, Day Doga, Serapsiago, Mian Dajong, Day Doga, Lom Yang, Nandi, Hodi, Chi.
အဘောပါကြအဖြစ်ဒီကသေးဒီကရှိငါကြောင့်ငါပဲသွားဘုံရောက်နေပြီမှန်ပါဘူးငါမယုံကြည်တာနဲ့ငါပဲသွားဘုံရပြီမှန်ပါဘူးဘာအောင်ဒီလိုညှိတတ်ကြလားညှိတတ်ပါလားနောက်ကဒကာဓမ္မတွေကိုညှိတတ်ကြဟောဒီသာလေတွေယာတွေဟောဒီသခိုးတွေဟောဒီမင်းတွေဟောဒီဆိုးရတွေအားတွေရောက်နေတာနဲ့ကျုပ်ပြန်ပဲသွားဘုံရနေတာမဟုတ်ပါဘူးဖះကဟောတာကဒီလိုမှမဟုတ်ပဲပဲမှန်ပါဘူးသရာယတရတိဩဃံလို့ဟောထားတာပဲမှန်ပါဘူးအခုဘုန်းကြီးပြောတဲ့အတိုင်းဒီဃာရမတွေယုံကြည်နေခန္ဓာကိုယ်မှာစိတ်ကလေးတွေပေါ်လာတာပေါ်လာတာစိတ်ကလေးတွေလည်းမရှိပါဘူးသိဖြာကြမြန်နေတာကြည့်ပါငါစိတ်ကလေးလို့ခေါ်ကြရကိုမရှိပါဘူးဖြစ်ပြီးဖြစ်တဲ့အိဋ္ဌာလေးတွေသာတွေ့ပါလိမ့်မယ်မှန်ပါဘူးဆိုတော့ဘုန်းကြီးပြောတဲ့ပြန်မတွေ့ဘူးလားတွေ့ပါဘူးတွေ့ရပါတယ်တဲ့သူကလည်းတွေ့ရတဲ့ခါကျတော့ပြင်ပြန်ဒီတဲ့ငါဝင်ရှုပ်เสียရှိသေးတယ်မရှိပါဘူးဗျာအနစ်္စာလည်းငါဝင်เสียပါသေးတယ်မပါဘူးဗျာငါဝင်เสียမပါတော့ဒကာဓမ္မတွေကဩယုံကြည်ခြင်းနဲ့အာထုတ်လိုက်တော့ဒိဋ္ဌိကပြုတ်ထွက်သွားတယ်မပါဘူးဗျာယုံကြည်နဲ့အာထုတ်တော့ဒိဋ္ဌိပြုတ်သွားတယ်ဒိဋ္ဌိကပြုတ်ထွက်သွားတော့ဒိဋ္ဌိကြောင့်အပယ်ရောက်အောင်မှာဒိဋ္ဌိပြုတ်ဖို့ပဲအလုံးဒကာဓမ္မတို့အပယ်သွားเสียရှိသေးတယ်မရှိပါဘူးဗျာသဘောကြပါပါဘုရားဒါပြန်တရားဓမ္မရောဩခေါင်းကပြောခဲ့တဲ့အတိုင်းငါမယုံကြည်မှုကြောင့်ငါအလုံးမလို့ဖြစ်ငါအလုံးမလို့ဖြစ်သောကြောင့်ငါပဲသွားရဓမ္မဆွဲကြမှန်းမှန်ပါဘုရားငါမယုံကြည်မှုကြောင့်ပါငါအလုံးမလို့ဖြစ်ဘူးတဲ့ငါအလုံးမလို့ဖြစ်သောကြောင့်ငါပဲသွားရလေချင်းဒီလိုညင်းတန်းနေတာမှန်ပါဘုရားဒါပြန်အလုံးမလုံးသေးတဲ့ပုဂ္ဂိုလ်အတွက်မှာဖြင့်ဘုန်းကြီးဖြင့်အမတန်ကြီးကျယ်တဲ့ကရုဏာနဲ့ဘုရားကလည်းအမတန်ကြီးကျယ်တဲ့မဟာကရုဏာကြီးနဲ့ဒေသနာချလိုက်မယ်ဆိုတာလည်းခင်ဗျားတို့သံသယမရှိပါနဲ့တော့ဒီလောက်ကလေးမှမလုံးရသေးရင်လည်းဒိဋ္ဌိကမပြုတ်ဘူးပြုတ်ပါဘုရားပြုတ်ပါဘုရားဒါပြန်အလုံးလို့ဖြစ်အောင်လည်းဘုရုကောင်းဆောင်ပြီးထားခင်တယ်ဆိုတော့လည်းယနေ့တရားမှာအာလောကဟောတဲ့နေရာပေါ်လာပါဘုရားဘုရုကောင်းဆောင်ထားရမှာပါဘုရားဘုရားတရားကောင်းဆောင်ထားလိုက်စမ်းပါဆိုတာသဘောကျပါဘုရားတရားတရားမသိလို့ရှင်လည်းဘုန်းကြီးကရှင်းပြပါဘုရားဓမ္မတို့တရားတရားဆိုတော့ဖျောင်းတော်မူတာအနိစ္စရှိတော့အနိစ္စကိုချက်ချက်ကြည့်ပြီးယုံယုံကြီးနဲ့ကြည့်ပြီးဖြည့်တွေ့မှာပဲအဲ့ဒါယုံကြည်လို့ကြည့်ရင်တွေ့မှာပဲမှန်ပါဗျာသဘောကျလားမှန်ပါဗျာယုံကြည်လို့ကြည့်ရင်တွေ့မှာပဲမယခင်များတို့ဘုရားကဟောတာလည်းကြည့်ပါလားမန္တန်အသားတဲ့ခန္ဓာကိုယ်မှာအသားတွေရှိတယ်အဋ္ဌိအယိုးဆိုတော့အဲအသားမှာအယိုးရှိတယ်လို့ပြောဘူးပြောပါဗျာအဋ္ဌိမိန်ဆံယိုးရင်းရှင်စီဆိုတော့အဲ့ဒီအယိုးထဲမှာဒါကအမဲလေးတွေနဲ့တူတဲ့ယိုးရင်းရှင်စီလေးတွေမရှိဘူးလားမရှိပါဘူးအဲ့ဒါဘုရားတော်မူတာလွဲသလားလောကအသောမှာယိုးရှိတယ်ယိုးအောင်မှာယိုးရင်းရှင်စီရှိတယ်ဆိုတာခမားတို့ဓာတ်နဲ့ဖြတ်ကြည့်ဒီသုံးဓာတ်တွေ့ရမှာမှန်ပါဘူးအပေါ်ဆုံးကအရေရှိတယ်ဆိုတာလည်းအရေတွေ့ရမှာမှန်ပါဘူးအရေပါလဲအရေဒီအရေပါရှိတယ်ဆိုတာလည်းလီထောက်ကြည့်ဖြတ်ကြည့်တော့မတွေ့ဘူးမှန်ပါဘူးဒါပေမဲ့အရေဒီအရေပါအောင်မှာသာရှိတယ်အသောမှာယိုးရှိတယ်ယိုးအောင်မှာယိုးရယိုးထဲမှာယိုးရင်းရှင်စီရှိတယ်ဆိုတာဓာတ်နဲ့လေးကြည့်ယုံကြည်သလိုမှန်ပါဘူးခင်ဗျားတို့ခန္ဓာကိုယ်ထဲမှာရှိတဲ့ဘယ်စိတ်ပေါ်လာလဲစိတ်မရှိပါဘူးဒကာဓမ္မတို့စိတ်ဆိုတာနာမည်ပါပဲညာနဲ့ကြည့်လိုက်တဲ့အခါဖြစ်ပြီးဖြစ်တဲ့အိဋ္ဌာတွေပဲတွေ့ပါလိမ့်မယ်ဆိုတာခင်ဗျားတို့ဓာတ်နဲ့လေးကြည့်သလိုဆက်ဆက်လေးလို့မှန်ကြလို့ပေါ့ဗျာ32ခေါက်တာကအမှန်တွေ့ရသလိုဒီမှာဓကာဓမ္မတို့ညာလင်းနေတာစောင့်ပြီးစိုက်ကြည့်နေကြမှာဘယ်စိတ်လာလားအနိစ္စကြီးတွေ့ပါလိမ့်မယ်ဆိုတော့ညာသားနဲ့လှိလှိကြည့်ရတယ်လို့တွေ့တယ်လို့ပေါ့ဗျာမှန်ပါဗျာဘာတွေတွေ့မယ်ထင်ကြပါလိမ့်မယ်အနိစ္စပဲတွေ့မယ်ဆိုတော့ပုဂ္ဂိုလ်တ attva ငါသူတစ်ပါးယောက်ျားမင်းမှတွေ့သေးရဲ့တွေ့ပါဗျာဒါပဲလေကြောင့်အမှန်တွေတွေ့ပါလိမ့်မလဲလို့မေးဖို့မလိုဘူးလားတွေ့ပါဗျာအမှန်တွေ့တော့သမာဓိရှိကိုဗျာအမှန်တွေ့အောင်ရှာနေတာကအမှန်အဲသမာဓိရိလာတဲ့ကခွန်းငါဒိဋ္ဌောကဆိုတဲ့မိစ္ဆာဒိဋ္ဌိနင်းနေလေရမနေနိုင်လေကဒကာဓမ္မတွေကစဉ်းစားပါလားဒိဋ္ဌိကြောင့်အပယ်သွားရလားဒိဋ္ဌိကြောင့်ရှိသေးရလားဒါကခွန်းငါ32ဘဝတာသာနှိမ့်ကြည့်သလိုအမှန်တည်းတွေ့သလိုဒီမှာလဲဥပဒနာစကံမှာလဲ
ဖရာကလည်းနေစာသာရှိပါတယ်ဆရာဘုန်းကြီးကလည်းနေစာသာရှိပါတယ်လို့ယုံယုံကြည်ကြည်နဲ့ဆရာဘုန်းကြီးပြောတဲ့တရားဖရာတော်မူတဲ့တရားတွေယုံယုံကြည်ကြည်နဲ့ခင်ဗျားတို့ကြည်လိုက်တော့တရားကြီးတရားကျွဲတို့ဘာတွေ့ရမလဲမနေစာတွေ့တယ်ဆိုတော့ကနေစာငါ့စိတ်ဆိုတဲ့ခြင်းနေတဲ့နေစာတွေကြီးရှိသေးတယ်ရှိပါဘူးဗျာဒါပြန်ဒိဋ္ဌိခန္ဓာထဲမှာရှိရင်ပဲသွားဖို့ဝတ္တရားရှိပါဘူးဗျာ ဘယ်မှာကြောင့်ဒီဒိဋ္ဌိရှင်ပြေးပါလိမ့်မတော်လို့ဆိုလို့ရှိရင်ယုံကြည်တဲ့သရာတရားနဲ့အမှန်ကြည့်လိုက်လို့မှန်ပါဗျာဘယ်လိုဆိုကြပါဘူးယုံကြည်တဲ့သရာတရားနဲ့အမှန်ကြည့်လိုက်တာနဲ့ဘုရားရှင်ပြေးမှန်ပါဗျာဒိဋ္ဌိရှင်သွားတော့ဒိဋ္ဌိဆိုတာဘယ်သွားတဲ့တရားပါလိမ့်မှန်ပါဗျာ အပယ်ကြောက်เสียရှိသေးရဲ့ခန္ဓာမှာဒီသရာတရားကြောင့်သရာယတတိဩဃံဆိုတဲ့အတိုင်းသရာယဖရာတော်မူတာယုံကြည်ဆရာသမားကဖရာအတုလိုက်ဟောတာယုံကြည်သဖြင့်ဩဃံဒိဋ္ဌောဃဆိုတဲ့ဩဃကြီးကိုဝါအပယ်လေးပါးကိုလှည့်ပို့နေတဲ့ဒိဋ္ဌိစေသိက်ကိုတရတိလွန်မြောက်နိုင်ဝါပယ်ဖြောက်နိုင်၏ ဘောပါကြပါဘုရားတရားမများသေးပါဘူးဥပအောင်များပါဘုရားမများသေးမှာကြလုံးထဲနဲ့ပေရကပိတ်တဲ့တရားကိုပြရနေတယ်ပါဘုရားကြလုံးထဲနဲ့ပါပါလိမ့်ပေရကပိတ်တော့ခင်ဗျားတို့အင်းရောက်လို့ရှင်ညဖြစ်ခြင်းမနေ့ဖြစ်စီကျိုးစားကြည့်ဆရာသမားကခန္ဓာကိုယ်ထဲမှာစိတ်ကလေးတွေပေါ်လာလိမ့်မယ်လို့ပြောလိုက်တယ်ပါဘုရားစိတ်ရမပေါ်ပါနဲ့ဆိုလို့မရဘူးမရပါဘူးပေါ်မှာပဲ ဘာကြောင့်လဲစိတ်မရှိတဲ့သေသွားမှာကိုအဲစိတ်မရှိမဲ့သေသွားမယ်ဆိုတော့ဒီစိတ်ကလေးကပေါ်ရမှာပဲအဲ့ဒီပေါ်တဲ့စိတ်ကလေးကိုခင်ဗျားတို့ကဘာပါလိမ့်လုံးတာဥပအောင်တို့စောင့်ရှောက်ကြည့်စမ်းစောင့်ကြည့်တော့စိတ်ကလေးကဘာပြောသွားမှန်းသိနေလဲအနိစ္စာကျုပ်ဟာအနိစ္စပါပဲကျုပ်ဟာအနိစ္စပါပဲလို့ပြောသွားပြောသွားတဲ့အခါ သူပြောတာဟုတ်တာပဲယုံကြည်နေကြည့်တာအိစ္ဆာသာရှိတယ်ငါ့စိတ်လည်းမရှိပါဘူးသူ့စိတ်ကောမရှိပါဘူးဗျာဒါပြန်ငါ့စိတ်သူ့စိတ်ဆိုတဲ့ဒိဋ္ဌိပဲနေတယ်ဒိဋ္ဌိပြုတ်သွားဘူးလားပြုတ်သွားတယ်ဒိဋ္ဌိပြုတ်သွားတဲ့အခါကျတော့ဒိဋ္ဌိဩဃကြီးကကျွတ်တုသန္တာမှာရှိသေးရဲ့မရှိပါဘူးဗျာဒိဋ္ဌိတရားကြောင့်အပေသံဃာကြီးလယ်ဖို့ရဖြစ်တဲ့သောကြောင့်ဒိဋ္ဌောကလို့ဆိုတဲ့
ဘယ်တရားကြောင့်လွန်မြောက်ပါလိမ့်မလဲယုံကြည်တဲ့သရာတရားကြောင့်ယုံကြည်ပြီးအထုတ်လိုက်တဲ့သရာတရားကြောင့်လွန်မြောက်သွားတာဒီတလုံးတွေကိုပြောနေတဲ့ဥစ္စာဒီဘုရားကူကဒီနေရာမှာတလုံးနဲ့ဟောလို့တလုံးနဲ့ပြောနေတာဟုတ်အောင်ရခိုင်းတာဖြင့်ယုံကြည်ရင်ပဲလေးပါလွတ်ပါလေယုံကြည်ရင်ပဲလေးပါလွတ်ပါဘောပါကြယုံကြည်ရင်ပဲလေးပါလွတ်ပါယုံကြည်ကြည်ဆိုတာကဒီပြန်ရမ်းလားမယုံနဲ့ဘုန်းကြီးပြောတဲ့အချိန်ကိုယ်စိတ်ကလေးတွေကိုပြန်ကြည့်ရစိတ်ကလေးတွေရှိတာကိုကြည့်ပေးဘုရားကယုံကြည်နဲ့ကြည့်ပေးကြည့်တဲ့အခါစိတ်ကလေးတွေကစိတ်လို့ပြောမလားအိဋ္ဌာလို့ပြောမလားအိဋ္ဌာပါဘုရား။ဩဘုရားကခန္ဓာကိုယ်ထဲအိဋ္ဌာလို့ရှိတယ်လို့ပြောထားတော့တို့ကယုံယုံကြည်နဲ့ကြည့်လိုက်ကြတော့အိဋ္ဌာပဲတွေ့တော့တယ်။မှန်ပါဘုရား။ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နဲ့ဘာတွေတွေ့ပါလဲ။အိဋ္ဌာပါဘုရား။အိဋ္ဌာပဲတွေ့တယ်ဆိုတာသဘောကျ။မှန်ပါဘုရား။အဲအိဋ္ဌာပဲတွေ့တဲ့အခါကျတော့အိဋ္ဌာဒိဋ္ဌိရှိသေးရဲ့။မှန်ပါဘုရား။ဒီနောက်ကခိုင်နေမြဲတယ်ဆိုတဲ့ဒိဋ္ဌိကစိတ်ပေါ်ပါကတ်။အခုဒီအိဋ္ဌာကိုစိတ်ကိုယ်တိုင်ကဖွင့်ရပြီကာလပြောလိုက်သလိုစိတ်တရားကဖြစ်ပြပြီးပြလိုက်တဲ့ဖြင့်ဘုန်းကြီးတို့ဒကာရမတွေနိုင်တဲ့ငါစိတ်ဆိုတဲ့အထင်ဟာပဲနေတယ်မရှိပါဘူးမရှိတော့ဘူးဒါနဲ့ဘယ်ဩကလွန်မြောက်သွားပါလဲဒိဋ္ဌောကလွန်မြောက်သွားတယ်ဒကာရမတို့ဘုရုလွန်မြောက်သွားပါလိမ့်ဒိဋ္ဌောကလွန်မြောက်သွားတယ်ဆိုတော့ယဉ်ကြည့်တယ်ဘယ်နဲ့ကြောင့်ဒီဒိဋ္ဌောကဆိုတဲ့အပေသံဃာကြီးမှဒီတရားတော်လုံးအထုတ်တဲ့ပုဂ္ဂိုလ်တွေလွတ်သွားပါလိမ့်မလဲလို့လက်သက်ယဉ်ကြကြရှာလိုက်စမ်းတကားကျော်ရဦးလားဘူးလို့ကဲတဲ့ရကောင်းတဲ့တရားတရားမှာကောင်းပါဘူးဒါကြောင့်ဒီတရားတော်လုံးမှတ်ရကြ
ตระหะตระติออกันตระหะพระองค์ได้ยุ่งจีเสียธรรมပြောได้ยุ่งจีทิพย์ออกันอเปตันตระติรู้တော့ออกเตียมาตระติไม่ยောက်อ๋อเวลွန်ยောက်နေပါတယ်ဆိုတော့ဘုန်းကြီးတရားဓမ္မတွေဩနည်းနည်းနော်ကျေးဇူးမဟုတ်ပါလားခုနိုင်အဲနာနိုင်ဝက်ပါတာဟောတဲ့ဥစ္စာဒီဒီတလုံးနဲ့နဲ့ပဲ ဖျားရတာယုံကြည်ဆရာသမားပြောတာယုံကြည်ပြီပေါ်ရဲစိတ်ရှိနေပါဘုရားပေါ်ရဲစိတ်ရှိနေတာစိတ်ကဘာပြောမယ်ထင်လားမသိပါဘူးအနိစ္စပြောလိုက်တယ်ဆိုတော့အကျွတ်ကအနိစ္စအနိစ္စကအနိစ္စပြိတာကမက်ကသွားတယ်အဲ့ဒီမက်ကနေပြီအဲတကောင်းတို့ဒိဋ္ဌိပယ်ချတယ်မှန်ပါဘူးမချလိုက်ဘူးဒိဋ္ဌိပယ်ချလိုက်တော့အပေရိပသံဃာကြီးကို ဒိဋ္ဌိကြောင့်ဒိဋ္ဌိဒီဆိုရေသောမြေကြောင့်ပေါက်နေတဲ့အပေသံဃာလေးပါဘာသာပါဒိဋ္ဌိဒီဆိုရေသောမြေကြောင့်ပေါက်နေတဲ့အပေသံဃာကြီးဆိုတော့သိကြပါလားသိကြပါဘူးဒိဋ္ဌိရေသောမြေကိုကျွတ်တော့ကတူးစွာပြီးမိရှုပ်ပလိုက်တဲ့ဖြင့်ခေါင်းနဲ့အပေသံဃာလေးပါးကြီးဟာအပေလေးပါးကြီးဟာအပေသံဃာလေးပင်လေးပါးကြီးဟာရှိသေးမရှိပါဘူးအဲဘယ်ရေသောမြေတူးစွာပြလိုက်ပါလဲ ဘုရားနဲ့တူးလိုက်ပါရင်တော့လို့မေးတော့မက်နဲ့တူးချတယ်သဘောကျမက်ကတူးချင်လို့တူးနိုင်တာလားဆိုလို့ရှိရင်ဖြင့်သရာဒီဥသောလက်နဲ့ကင်ပြီးလို့တူးနိုင်တာမှန်ပါဗျာသရာဒီလက်နဲ့တူတယ်မှန်ပါဗျာပညာဒီကသင်္ကန်းပေါက်ပြန်းနဲ့တူတယ်မှန်ပါဗျာဒိဋ္ဌိကရေသောမြင့်နဲ့တူတယ်မှန်ပါဗျာအပေလေးပါးကြီးကပင်ကြီးခမ်းမှာအပြီးပွင့်နေနဲ့တူတယ် ဒီသာတိသမီးတွေနဲ့တော့ပြန်ပေးမရောက်သွားမခက်ဘူးလားမှန်ပါပါခင်ဗျားတို့ကဆွေးရက်ကသိလွဲတယ်တွဲတယ်ဒကာသစ်တို့ကအတော်တော်ဆွေးတယ်လေမှန်ပါပါဒီသာတိသမီးတွေရှိနေတယ်တပည့်တော်တို့ပြန်သေးတောင်းမှာအပဲတော့လုံးမမထင်ဘူးဟောဒီသာတိသမီးဒီပြည့်စည်နေဘာမှမဆိုင်ဘူးမှန်ပါပါဘုန်းနဲ့ဒိဋ္ဌိမတူးပြိုနိုင်တာနဲ့သရာတရားနဲ့ ရာဒီသောလက်နဲ့ပညာဒီသောတရားပေါ်ပြကိုင်ပြီဒိဋ္ဌိရေသောမြတ်မတူးနိုင်လို့မှန်ပါဗျာအပယ်သွားရမှာမှန်ပါဗျာဒီသာတိသမီးဒီပြည့်စည်ကြောင့်သွားတာမဟုတ်ပါဘူးမှန်ပါဗျာသဘောပါကြမှန်ပါဗျာဒါဖြင့်တရားတော်မှာတို့ခဲ့အဲ့လည်းမနေကြပါနဲ့အယောင်းဝယ်ကြီးလည်းလုံးမနေကြပါနဲ့ဒိဋ္ဌိရေသောမြတ်တူးပြီးခါလာအပယ်တကားပိတ်တယ်လို့အပယ်သံဃာကြီးချုပ်ငြိမ်းရုပ်သွင်းတယ်လို့ကိုအရင်လုပ်ပ
ထူရာမြတ်ကကြွယ်ရုပ်သာနားတော်ကိုသိကောင်းပါရဲ့မှန်ပါဗျာနားတော်ကိုမကောင်းဘူးလားကောင်းပါဗျာကဲပါဠိတော်ကရေးမိဗလားတရာယတရတိဩဃတရာယယုံကြည်တဲ့တရာတရားဖြင့်ဝါယုံကြည်တဲ့တရာတရားကြောင့်ဩဃဒိဋ္ဌောကကိုတရတိကျူးဖြိုနိုင်ဝါလွန်မြောက်နိုင်သဘောပါကြပါဘုရားဒါဖြင့်ဒီတရားနဲ့ပဲတခါသေးသေးပြောနေမှန်ပါဘုရားဖြစ်ပြမြောင်ဘုရုကိုအဓိကထားရမယ်အဲသရတရားအဓိကထားတော့သရတိသောလက်နဲ့ပညာတိဟူသောသံဃင်ခံရလို့ရှိရင်ဖြင့်ဒိဋ္ဌိရေတော်မြတ်တူနိုင်တော့တာပဲမှန်ပါဘုရားဒါကြောင့်တဲ့တကယ်ဆရာများပြရလဲဒါဘယ်လိုပင်ထွက်အောင်တွေးထားကြဆိုတော့ကင်ဖုံးမယ်လို့မရှိရင်တကယ်သိဘယ်ပင်ပြတ်ပါ့မပြတ်ပါဘူးဗျာဒါမှထဲလို့လားကင်ဖုံးမယ်လို့မရှိလို့ကင်ဖုံးမယ်လို့မရှိပါဘူးဗျာဘောပါရဒီမှာတရားတရားတော့ဒီကင်ထုတ်တဲ့ဒါပညာကတော့ဖြင့်ထိုက်တန်တဲ့ပညာတွေတရားဓမ္မတွေရှင်းရဆိုတော့တရားရင်းဆိုလက်နဲ့ကင်မခုတ်ပြန်လို့ရှိရင်လေဒိဋ္ဌိတည်းဆိုရေတော်မြစ်ကပြတ်ပါမပြတ်ပါဘူးဗျာ
Yeah. Yeah. Oh, that's it. That's all my twiddle, but I'll wait, say, the guy, Jay, shut up, Mama, dear Babu. The body, the rally was all in a guy, and become as a coach in there, come up in more coke by Jackson, like, yeah, my dear. So I'm not. ဒီတဲမှာဗราဘလူရေးကြီးနေတယ်ဆိုတာပေါ်ရောပေါ့ဗราဘလူရေးကြီးပါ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 ဗราဘလူရေးကြီ
ကပြောတဲ့ဖရာမဟုတ်ပါဘူးဟုတ်ပါဘူးဗျာတခွန်းနဲ့အမှန်ပြောရတဲ့ဖရာပါမှန်ပါဘူးဗျာဖရာကနှခွန်းပြောပါလေဟုတ်တယ်ဟုတ်ပါဘူးဗျာအဲနှခွန်းမပြောဘူးတခွန်းကပြောတယ်မှန်ပါတခွန်းကလည်းမှန်တာပြောသလားမမှန်တာပြောသလားမှန်ပါဘူးဗျာမှန်တာပြောတာလည်းရိုးရှိတာပြောသလားမရှိတာပြောသလားရိုးရှိတာပါဗျာဒါကတခွန်းလည်းပြောပြန်မှန်တာလည်းပြောပြန်ရိုးရှိတာလည်းပြောပြန်ဆိုတော့ဒီသရာတစ်လုံးထဲမှာအရေးကြီးကြောင့်ကိုသေးသေးချာချာတခွန်းနဲ့အမှန်ကျိုးရှိတာကိုပြောနေတာတခွန်းနဲ့မှန်တာကျိုးရှိတာကိုပြောနေတာဒါဖြင့်သရာယတရတိဩဃာဆိုတာကောင်းကောင်းရှင်းတတ်ပါလားသရာပြောတော့ကောင်းကြပါလိဆိုတော့ဒီပြင်နေရာကောင်းလို့မလို့ဘူးကိုယ်ကိုယ်ကိုလှဖို့ပါဖို့နေရာကောင်းလို့မလို့ပါဘူးကိုယ်ဒုက္ခသိမ်းဖို့နေရာကိုကောင်းလို့လိုပါလေနတ်ပြည်ရောက်ခြင်းလို့ခင်ဗျားတို့ပေးကံလူတန်းနေလို့ရှင်လှကြံလို့ကောင်းတာအဲ့ဒီကရာကောင်းကိုဆိုတာမဟုတ်ဘူးမှန်ပါဗျာဓမ္မပြည်ရောက်ခြင်းလို့ကရာကောင်းနေတာကိုဆိုတာမဟုတ်ပါဘူးမှန်ပါဗျာအပယ်လေးပါးပိတ်ဖို့ရကရာကောင်းလိုက်စမ်းပါမှန်ပါဗျာဘာဟောပါလဲပိတ်ဖို့ရမှန်ပါဗျာနတ်ပြည်ရောက်သွားမှတော့ကြပဲခုံချအောင်ပဲဆိုတော့ကာတိကအလကားမှန်ပါဗျာဓမ္မပြေရောက်ပါလိမ့်မယ်ရောက်ပြီအပေပြန်ရှင်းအောင်မယ်ဆိုတော့လေအလကားပဲလို့ဆိုရင်အဲ့ဒီသရာရေသာချိန်ထားပြီးဒီကလာအပေလေးပါးကပိတ်တဲ့နေရာမှာကောင်းသရာကောင်းလေးသုံးချတော့သုံးရရမ်းပါဆိုတာတိုက်တွန်းရပြန်တယ်မတိုက်တွန်းနဲ့ဘူးသဘောပါကြဒါဖြင့်အာရုံတရားတစ်ပါးလုံးမှနိုင်သုံးမှရှိတော့ပြီဒီကရမတို့ဘယ်နှလုံးဟောနေပါလိမ့်မယ်တလုံးနဲ့မှာလည်းဘုရားကတခွန်းနဲ့သုံးတယ်အကျိုးရှိတာကိုသုံးတယ်အမှန်ကိုသုံးတယ်မှန်ပါပါတခွန်းတယ်သုံးတယ်အကျိုးရှိတာကိုလည်းသုံးပါပါအမှန်တာကိုလည်းသုံးပါပါအဲတခွန်းနဲ့အမှန်အကျိုးရှိတာသုံးတော့သရာကောင်းလို့ရှိရင်ဖြင့်အောက်တန်သရာကိုခမည်းတော်လွန်မြောက်ထိုက်ပါတယ်မှန်ပါပါသရာကောင်းလို့ရှိရင်အောက်တန်သရာကိုလွန်မြောက်ထိုက်ပါတယ်တဲ့ရဖို့တံပါလာဘုရားရသူရသူပေါ်လာမှတော့ဒီစကားတလုံးတလုံးလေးဘုရားကြီးထွက်လာတာနော်ခင်ဗျားတို့ပြိပြိနဲ့ဈေးရပြောနေတဲ့သွားတွေကအလုံးတရားပြောလို့မှဘာမှကိုအသုံးကျတာတလုံးမှမပါတာကရှိသေးမရှိဘူးလားခင်ဗျားကြံပါပါလားအဲမမမြင်ရတာကြာပြီမျောရလဲကြာပြီငယ်တုန်းကတည်းကအောင်းမေတိုင်းအောင်းမေတိုင်းအိယာဝန်ခင်ဗျားပဲသတိရနေအပိုးကြီးတော့ဘာမှမဟုတ်ဘူးတဲ့ဟုတ်ဘာကြတာလုံးတဲ့နဲ့ဘုရားကလည်းဒီကုံမျိုးဟုတ်ပါရဲ့လားတခွန်းနဲ့ပြောတယ်မှန်တာကိုပြောတယ်အကျိုးရှိတာပြောတယ်ခင်ဗျားတို့ကခွန်းတရားပြောတယ်မှန်တယ်တလုံးမှာမပါဘူးမှန်ပါဘူးအကျိုးဆိုတာတော့မတွေ့နဲ့တော့လုံးဝဖလားဘယ်လို့ဆိုနေတော့ရှင်းမလားပြီးတော့ခင်ဗျားတို့ရှင်လက်ထုတ်ဒီပေးတယ်သူကပြောဆိုကောင်းတယ်လို့များလက်ထုတ်ဒီပေးတယ်မှန်ပါဘူးဘုရားကတော့ဒီတဲ့မိုက်တော့မှာပဲခင်ဗျားကတော့လက်ထုတ်ပြီးရင်မဆိုးရပါဘူးလားအဲ့တော့ဘုရားသူခေါ်ဖို့ကောင်းတယ်ဆိုတာပေါ်လာလားဘုရားဘုရားဘယ်နှခွန်းသုံးလုံးအကျိုးရှိမရှိကောအကျိုးရှိတာကတော့တလုံးနဲ့ကုန်လိုက်မှန်ပါဘူးဘောကြမင်္ဂလာမင်္ဂလာမင်္ဂလာဒါဖြင့်တခွန်းနဲ့သုံးပြီးကာလမှန်တာကိုအဓိကထားပြီးအကျိုးရှိတာသုံးလိုက်ပါလားမှန်ပါဗျာသက္ကမရရလားမရပါဘူးဗျာအဲဒါဖြင့်ဒကာကျော်ကြီးသရယတရတိဩဃံဆိုတော့သရတလုံးကောင်းကောင်းယုံကြည်ကြည်နဲ့ဒီယောဂီတွေအလုံးစုံအကုန်အားထုတ်ကြမယ်ဆိုရင်သောတာပတ္တိမေမုတ်ချရပါတယ်လို့ဒီတရားမှာသုံးတယ်မှန်ပါဗျာရှင်းကြပြန်ပါဗျာ
Now Galunga, the Alanga, Holibari. Upamarina, Anawong. Upamarina, but the option. Oh, that's a little bit like I got. Anawong, a bien jesu, a bangra, ben lady, Taradi, Lumyong, and Bai. Oh, but the little Lungu, Menu, Bumline, solution, quiet. ဖွင့်ရတာဒေသောကတခုလေးနော်ပတိလေးတလုံးသုံးလိုက်ပြန်တော့ဩဃလေးပါးမှာအကုတ်ကိုလုံမြောက်နိုင်သည်ပတိလေးတလုံးသုံးလိုက်ပြန်တော့ဩဃလေးပါးမှာလုံမြောက်နိုင်ကြတဲ့ဒကာရမတို့ပတိတလုံးသုံးလိုက်ပြန်တော့ဩဃလေးပါးမှာလုံမြောက်နိုင်ကြတဲ့ဖွင့်ရတာဒါကလည်းဒီပဲကြီးပေါ့မကြီးဘူးလားပတိလေးတလုံးသုံးလိုက်မယ်ဆိုရင်ဖြင့် ဩဃလေးပါးမှာလွန်မြောက်နိုင်တယ်ဆိုတော့ဇာဝကြီးပြောပါဦးမယ်။ပတိလေးတစ်လုံးကိုသုံးလိုက်လို့ရှိရင်ဖြင့်တဲ့။ဩဃလေးပါးမှာလွန်မြောက်နိုင်တယ်ဆိုတော့ဒကာဓမ္မတို့ဣဒံမေပုံညာအာသောခယံဝံဟောတုဆိုအာသောတရားကိုဟောပါလို့ဤလို့မခင်ဗျားတို့မဆိုကြဘူး။အဲဒီအာသောမှာ၄ပါးသလုံးကုန်တယ်။ ပတိတလုံးလက်ကင်ထားရင်အာသောတရား၄ပါးသလုံးကုန်တယ်ဆိုတော့ဒကာကျွေးသိဖို့တံပါလားတံပါပါဗျာဒါကြောင့်ဒကာရမတွေဘယ်စိတ်ပေါ်လာလာခင်ဗျားတို့တတိထားပြေးစမ်းမှန်ပါဗျာဟောအချင်းနဲ့စိတ်ပေါ်ပြီဟောစားခြင်းနဲ့စိတ်ပေါ်ပြီဟောခြင်းကြီးစွန့်ခြင်းနဲ့စိတ်ပေါ်ပြီဟောခြင်းနဲ့စွန့်ခြင်းနဲ့စိတ်ပေါ်ပြီဟောတာလေးပြတ်သွားပြီပြတ်သွားပြီလို့တတိထားလိုက်တော့မသိဘူး ဒီလိုက်တဲ့အခါကျလို့ရှင်းဖြင့်ဟောဒုက္ခဝေနာပေါ်လာပြီဟောဥပ္ပခဝေနာပေါ်လာပြီတတိထားတော့မသိဘူးလားသိပါဘူးဗျာသိတော့အပြည့်ကလေးတွေကမတွေ့ရဘူးတွေ့ပါဘူးပေါ်လာတဲ့အပြည့်ဓာတ်တွေ့တာဘူးဗျာမှန်ပါဘူးမိထွန်းတာမိလေးထွန်းတာတော့သာတွေ့ရည်မိနေတာခင်ဗျားတို့တွေ့ရမှာစောင့်ကြည့်မှန်ပါဘူးမိထွန်းတာတော့သာတွေ့ရရင်စောင့်ကြည့်ရဲ့ပုဂ္ဂိုလ်ပဲနဲ့လုံးမိနေတာခင်ဗျားတို့တွေ
င်းနဲ့စောင့်နေလို့ရှိရင်ဖြင့်ဒကာဓမ္မတို့လောဘစိတ်ကလေးလာတယ်ဆိုရင်လောဘစိတ်ကလေးစောင့်ကြည့်စမ်းတကားသေးမှန်ပါဗျာအပြက်ကလေးမပြက်ပဲဘူးပြက်ပါဗျာပြက်သွားတဲ့အခါကျတော့လောဘစိတ်ကလေးပြက်သွားတော့ဘောလောဘစိတ်ကလေးပြက်သွားတော့လောဘတဏ္ဏတဏ္ဏနောက်ကသူပြက်သွားဘောပြက်တဲ့ပြက်တာကျတော့သိတယ်မက်ကနောက်ကလိုက်မလာဘူးမှန်ပါဗျာဒါတော့ဥပါဒံကာမုပါဒံလာသေးတယ်မှန်ပါဗျာဟောကာမောကတွေလွတ်သွားပြီမှန်ပါဗျာမလွတ်ဘူးလားမှန်ပါဗျာလွတ်သွားပြီနော်ကဲဒါဖြင့်ကာမသောကလွတ်သွားပြီအပမရိနအာနုဝောနဲ့တတိတရားလေးရှားလို့ရှိရင်အပြင်းကျယ်စွာသံသရာပင်လေကြီးကိုဆိုဩဃပင်လေကြီးကလွန်မြောက်နိုင်တယ်ဆိုပြန်ဦးကာမောဃပင်လေကြီးကလွန်မြောက်သွားတာသဘောကျကဲဒီခန္ဓာကိုယ်ကြီးမှာရုပ်ဘက်ကနေပြီးကြည့်လိုက်ပြန်တော့ဖြစ်တယ်နဲ့ပြက်တာပဲတွေ့တယ်ဆိုတော့ဘယ်ဘဝလိုခြင်းသေးဟာဒါကဘဝလိုခြင်းနဲ့ဘဝကသံဃာကြီးကမက်ကဖြတ်ချလိုက်တာဘဝသံဃာကြီးရဲ့လည်းရဲ့ရှိသေးရဲ့ဒါဖြင့်တတိတလုံးကိုစိတ်ပေါ်မှာထားထားဝေဒနာပေါ်မှာထားထားရုပ်ပေါ်မှာထားထားဒဂရမတို့ဒီခန္ဓာမျိုးဘယ်မှမလို့ခြင်းဘူးဆိုတော့ဘယ်ဘဝလို့ခြင်းသေးလို့ဒါပြန်ဘယ်ဘဝမလို့ခြင်းတော့ကာမဘုံကောယူပါဘုံကယူပါဘုံကောမဲအပေသံဃာကြီးတွေကမလို့ခြင်းတာတွေဘုံပါတော့ဘူးလားဒါပြန်ဘောဒီကာမောကဘောကဒိဋ္ဌောကဝိဇောကဆိုတဲ့ဩဃ၄ပါးစလုံးကိုဒဂရမတွေတတိတလုံးထားတဲ့ပုဂ္ဂိုလ်ကလေးခုစလုံးကိုလွန်မြောက်နိုင်တယ်မှန်ပါဗျာတတိတလုံးထားတဲ့ပုဂ္ဂိုလ်ကလေးခုစလုံးကိုလွန်မြောက်နိုင်တယ်ဆိုတာယုံကြည်လားမှန်ပါဗျာဒါပြန်ဘယ်တရားပေါ်လာလားခင်ဗျားတို့ဒီတတိလေးထားနော်မှန်ပါဗျာတတိလေးထားလိုက်တဲ့အခါကျတော့တတိပဒံဆိုတဲ့တတိလေးပြထားမိထားလိုက်တဲ့အခါကျတော့ပညာကနောက်ကလိုလိုလိုက်မှန်ပါဗျာ။သဘောကျ။တတိလေးထားရင်ပညာနောက်ကလိုလိုလိုက်ပြီးဒီကကလာတော့ဒကာဓမ္မတွေသိတဲ့တိုင်းတဲ့ဘယ်စိတ်ပေါ်လာလားတတိလေးထားလိုက်တဲ့ခါကျတော့တတိကရှိကဒါလေးကြည်စမ်းလို့တတိကလည်းညံ့ညွန်ပြပါရော။မှန်ပါဗျာ။ပညာကနောက်ကကြည့်လိုက်တဲ့ခါကျတော့
ဖြစ်တာနဲ့ပြက်တာသွားတွေ့မှန်ပါဗျာတတိယကတတိထားပါတော့ရပါတယ်ဖြစ်ပြက်ကြတော့ပညာကတွေ့မှန်ပါဗျာတတိယကတော့ဟောတာလေးတတိထားပါဒါလေးတတိထားပါလို့ဟိုအားလည်းညှို့ထိုးပြဒီအားလည်းညှို့ထိုးပြပါဗျာမှန်ပါဗျာခင်ဗျားတို့မရောက်ဘူးတဲ့ပုဂ္ဂိုလ်ကိုရောက်ဘူးတဲ့ပုဂ္ဂိုလ်ဟောတာလေးတတိထားစမ်းမအောင်ပြောကြပါမှန်ပါဗျာအဲနောက်ကပုဂ္ဂိုလ်ကဒါလေးတတိထားတော့ချောတယ်လှတယ်ရုပ်ဆိုးတယ်ပြည့်စည်နေတယ်ဟောင်းမနေတယ်လို့မသိဘူးလားမှန်ပါဗျာအဲဒါရှေ့ကသွားတဲ့ပုဂ္ဂိုလ်နဲ့တတိနဲ့တူတယ်နောက်ကစီစစ်တဲ့ပုဂ္ဂိုလ်နဲ့ပညာနဲ့တူတယ်။ဒီကညွန်ပြတဲ့ပုဂ္ဂိုလ်နဲ့။နောက်ကစီစစ်တဲ့ပုဂ္ဂိုလ်နဲ့။အဲတတိတရားရှိထားလို့ရှိရင်ပညာတရားနောက်ကလိုက်လာတဲ့တွေ့တဲ့။တတိကခေါင်းဆောင်ဖြစ်နေလေသောကြောင့်တတိတရားနဲ့ဘယ်စိတ်ပေါ်ပေါ်တတိထားလို့ရှိရင်ပညာကဖြစ်ပျက်ကြီးတွေ့မှာ။မတွေ့ဘူးဗျာ။အဲဒီလိုတွေ့လိုက်တဲ့အခါကျတော့ဖြင့်အာသောတရား၄ပါးကုန်ကုန်ပါဘယ်နဲ့အာဂောတရား၄ပါးလုံးအကုန်ကုန်ပါတယ်ဆိုတော့ရင်းနေပါဘာဖြစ်ဒကာဓမ္မတို့ဘယ်ကမှငါသတိလွန်ပြီးမနေဘူးกว่าဘယ်စိတ်ပေါ်လာလားဘယ်စိတ်ပေါ်လာလားငါသတိထားနေမှာဘယ်စိတ်ပေါ်ပြီဘယ်စိတ်ပေါ်ပြီလို့သတိထားလို့ရှင်းပြန်သတိကသတိထားလိုက်လို့ရှင်းပညာကနောက်ကစစ်စစ်စစ်သေးတဲ့ဘောနဲ့မလိုက်ပြန်ဘူးလားအဲသတိကရှိတာပညာကစစ်သေးလိုက်တဲ့ခါကျတော့သတိကပေါ်လာပြီပညာကအိစ္ဆာပြီသဘောကျသတိကတော့ပေါ်လာပဲသတိထားပြီပညာကဘယ်လိုသိပါလဲအိစ္ဆာဆိုတဲ့ဖြစ်ပျက်တယ်မသိပဲဘူးလားအဲဒီကဲဆိုသိတဲ့ခါကျလို့ရှိရင်ဖြင့်တဲ့ပฏิကောင်းဆောင်လို့သိတာပါပဲဘယ်လိုကြောင့်သိပါလဲပฏิကောင်းဆောင်လို့သိတာဖြစ်နေသောကြောင့်ပฏิပဌာနာလို့ကမဟုတ်ဘူးလားသဘောကျကြဒါဖြင့်ပฏิတလုံးကိုခင်ဗျားတို့သုံးကြလို့ရှိရင်လေတရားဓမ္မတို့ဩဃ၄ပါးတုံးလုတ်ပါတယ်ဆိုတော့30ဘုံကိုမလဲတော့ပါဘူးပြောလိုက်30ဘုံကိုမလဲတော့ပါဘူးဒါပါဠိတော်ကအပမာရိဏအနဝံအပမာရိဏမမဲမလျော့တဲ့ပရိသာချင်းဖြင့်အနဝံအပြင်းကျယ်စွာသံဃာပင်လေကြီးကိုဆိုတော့ဘယ်ပင်လေကြံသေးကြံပါဘူးဗျာတရအတိကူးမြောက်နိုင်ဝါဟုဘက်သို့ရောက်ဤဆိုတော့ဩဃ၄ပါးသံဃာကြီးတဲ့မှာလေအကုန်လုံးမြောက်နိုင်တယ်ဆိုဖြင့်ဘယ်စိတ်ပေါ်လာလားပရိသာပြီပညာနဲ့ရှုပေးပါကြံပါဘူးဗျာဘယ်စိတ်ပေါ်လာလားပရိသဝိပညာနဲ့ရှုပေးလိုက်လို့ရှင်ဖြင့်ခမားတို့ကာမဘုံနဲ့လည်းကြာရှိသေးလားရှိပါဘူးဗျာယူပါယူပါဘုံကောလည်းရှိပါဘူးဗျာဩော်ဒီလိုလည်းကြာမရှိတာဘယ်သူကောင်းဆောင်လို့ပါလိမ့်မလို့ပတိကောင်းဆောင်လို့ဆိုတာပေါ်ကလားဒါဖြင့်ဘုရားခင်ကိုရမကြီးကအာလောကခေါ်လိုက်တာကပတိထားလို့ရှိရင်လေအပမာရိဏအနမွန်ဆိုတဲ့တိုင်းအပမာရိဏဖြစ်ပျက်ကိုသတိထားခြင်းလီပေါ်တဲ့စိတ်ကိုသတိထားခြင်းလီအနဝအပြင်းကျယ်စွာသံသရာပင်လေကြီးကိုဝါကံဘောကဘောကဒီသောအဝိဇ္ဇောကဆိုတဲ့ဩဃ၄ပါးကိုတရတိကူးမြောက်ပြီးဟိုဘဲနိဗ္ဗာန်ကိုရောက်နိုင်၏။သဘောပါလား။သဘောပါဗျာ။ဒါဖြင့်ဓမ္မတို့သည်ဩသတိတရားဘယ်တော့မှပေါ်တယ်လည်းမရှိဘူးလိုတယ်သာရှိနေတယ်ဆိုပြီးတတိထားပြီးဒီကာလမိမိခန္ဓာကိုယ်ထဲမှာပေါ်လာသမျှကိုပညာနဲ့ဖြစ်ဖြစ်ရှိပါတတိထားပြီးဒီကာလအဲ့ဒီတတိထားပညာနဲ့ဖြစ်ဖြစ်ဒီရှိလိုက်ပြီးသုံးမှဖြင့်အပြင်းကျယ်စွာသံဃာပင်လေကြီးကိုဘယ်တော့မှကျွတ်ပင်လေထဲမှာမြုပ်ခါမျောခါနဲ့သာချိန်ကုန်ခဲ့ရပါတယ်ဘယ်ခါကာလမှာပင်လေနဲ့ကြွတော့ဒီပင်လယ်နဲ့ကင်းပြီးနေခဲ့ရတဲ့အခါဥပါဝမရှိပါဘူးကာမဘုံနဲ့ကာမပင်လယ်ထဲမျောနေတာပဲအာယိပဘုံကအာယိပဘုံသွားပြန်တော့တကယ်ပင်လယ်ဆိုကြွတော့မျောတာနဲ့မြုပ်တာနဲ့ဒီလိုကြီးပဲချိန်ကုန်ခဲ့တာဘယ်တော့မှလွန်မြောက်သွားတယ်လို့ရှိရလားအဲ့ဒါတတိပဌံကင်းခဲ့လို့ဆိုတာဟောရင်းနေလားဒါဖြင့်ဒကာမတို့ယခုပြောတဲ့ပါဠိတော်အတိုင်းအပမာရိဏအနဝံဆိုရတဲ့အပမာရိဏဖြစ်ပေါ်တဲ့တရားကိုသတိထားခြင်းဝါပညာနဲ့ရှုခြင်းအနဝံအပြင်းကျယ်သောသံဃာပင်လေကြီးကိုတရတိလွန်မြောက်နိုင်ပါ၏လို့သေသေးချာချာဟောတယ်မှန်ပါဗျာဒါဖြင့်ခொနဲ့ကသရတရားနဲ့တရားဤကုန်းချုပ်ကြတယ်မှန်ပါဗျာ
ပတိတရားနဲ့ကြတော့အပေသံဃရာကြီးလွန်မြောက်ခဲ့ပတိတရားနဲ့ကြတော့အပေသံဃရာရောအောက်သံဃရာရောချက်သံဃရာရောလွန်မြောက်ပါဗျာဒါဖြင့်သရဂတိနှစ်ခုကိုခင်ဗျားတို့အေးကြီးသုံးပါလေပါဗျာသရဂတိနှစ်ခုကိုအေးကြီးသုံးပါဗျာသရနဲ့တော့အောက်သံဃရာလွန်မြောက်နိုင်ပါလေပတိနဲ့တော့ဖြင့်အလုံးစုံသောသံဃရာကိုလွန်မြောက်နိုင်တယ်ဆိုတော့ယုံကြည်ကြပါဗျာ ကြက်ကြက်ယုံကြည်ပြီးဒီကာလဘုရားဝါရယုံကြည်ဆရာသမားဝါရယုံကြည်ပြီးဒီကာလလာတိုင်းစောင့်ကြည့်ပါဘုရားတတိယစောင့်ကြည့်လို့ရှိရင်ဖြင့်တခါတည်းအောက်တန္တရာရောအကျွမ်းတဲ့တန္တရာတွေရောအလုံးစုံကုန်လွန်မြောက်ပြီးဒီကာလခင်ဗျားတို့ဒီဣမဘေကံဤဥသောပင်လယ်မှာဟောမဘေကံဘေးဘွားရှိသောဣမဘေကံဟောမဘေကံဤသောဘေးကင်ရာကိုခင်ဗျားတို့ဒီသရဂတိနယ်ပဲကူးမြောက်ပြီးဒီကာလနိဗ္ဗာန်သို့ရောက်ပါလိမ့်မယ